ဒီလားပါကျမနာမည်ကဒေါ်စုဝေပြောင်းဖြစ်ပါတယ်ဒီနေ့မှာကျမမျှဝေပေးမယ့်အပိုင်းလေးကတော့ဒါဝန်ထမ်းတွေကိုဘလောက်ပဲတွဲခေါ်တွဲခေါ်ဘလောက်ပဲတင်ပြီးတိုးတက်လာမှုမရှိဘူးဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးဖြစ်ပါတယ်တော်တော်များများလုပ်ငန်းရှင်တွေလည်းဒီမိကုန်းနဲ့ပတ်သက်လို့စိတ်ဝင်စားရတယ်နောက်မှတော်တော်များများအရှယ်မန်နေဂျာတွေဒါတွေကသူတို့အတွက် challenge တစ်ခုလည်းဖြစ်နေတယ်ပေါ့အဲ့တော့ကျမတို့အနေနဲ့တည်ချာတာကတော့ဝန်ထမ်းတွေကိုမဖြစ်မနေသူတို့တက်မြောက်ထားတဲ့အရေးအတွေးတွေနဲ့ပတ်သက်လို့အရေးချင်းတွေနဲ့ပတ်သက်လို့အချိန်တိုင်းတာတစ်ခုတင်ပြီးဖို့ဆိုတဲ့ဟာမျိုးတော့ချက်မှတ်ထားဖို့လိုပါတယ်အဲ့တော့အခုတော့ရှိတယ်သူရဲ့လောကကလားတခြားလောကမှာကျွန်တော်တို့အချိန်ပြည့်တော့တင်ပြီးနေလို့တော့မဖြစ်နိုင်ဘူးပေါ့အဲ့တော့နံပါတ်1ကတော့ဗာလဲဆိုရင်အချိန်ကာလတစ်ခုတက်မှတ်ပြီးတော့ကျွန်တော်တို့တင်ပြီးလို့ရတယ်အဲ့တော့အဲ့ဒီအချိန်ကာလတစ်ခုပြည့်မြောက်ပြီးတဲ့နောက်မှာလဲသူဟာသူတက်မြောက်ထားတဲ့အသိပညာတွေပေါ့ကုသရာတွေနဲ့ပတ်သက်ပြီးတော့ဘယ်လိုပြန်ပြီးအသုံးချမလဲဆိုတဲ့ဟာတွေကိုကျွန်တော်တို့လည်းသိသိချာချာလေးလိုရာရေးဆွဲပြီးတော့ဒါအသိပေးထားဖို့လိုအပ်ပါတယ်နောက်တစ်ခုကြပါလဲဆိုရင်ကျွန်တော်တို့အနေနဲ့ဝန်ထမ်းတော်တော်များများကိုသူတို့ရဲ့အားနည်းချက်တွေနဲ့ပတ်သက်လို့ပွင့်လင်းစွာထောက်ပြတတ်တဲ့အလေးအကျင့်ဝင်မြင်မှာဖြစ်ပါတယ်အဲ့တော့လူဆိုတာကတော့ကိုယ့်ကိုအမြဲတမ်းပြည့်စုံနေတယ်လို့ထင်မှတ်ချက်ချင်းမတက်တာပေါ့လေအဲ့တော့ဒီအချိန်မှာကျမတို့ရဲ့ organization ကမျှော်မှန်းထားတဲ့ရည်မှန်းချက်တိုင်းအဲ့ဒီဝန်ထမ်းကိုကျမတို့ပြောင်းလဲထားတဲ့အရာတွေရှိမယ်အဲ့တော့အဲ့ဒီမျှော်လင့်ထားတဲ့အရာတွေအတိုင်းသူတို့ကဖြစ်လာခဲ့ရလားပေါ့ဒါလေးတွေအားလုံးကျမတို့ကသုံးသပ်ပြီးတဲ့အခါမှာသူရဲ့အားနည်းချက်တွေကိုပုံမှန်လင်းပြောပြမယ်ဝေဖန်ပေးမယ်နောက်ဆုံးလက်တွဲခေါ်တင်တာလေးတွေကိုရှင်းပြပေးမယ်ပေါ့အဲ့ဒါပြီးရင်တော့သူ့အတွက်တကယ်ကိုသူ့အနေနဲ့ဒါပြန်ပြီးတော့တင်ယူဖို့အတွက်ဆိုတဲ့ဟာထက်သူတကယ်ပဲအသုံးချပြီးသူ့ရဲ့အားနည်းချက်တွေပြုပြင်ဖို့အတွက်ကျမတို့ကဒါရှင်းပြပေးရမှာဖြစ်ပါတယ်အဲ့တော့နောက်ဆုံးတစ်ချက်အနေနဲ့ကတော့လက်တွဲဖြုတ်တယ်မဖြုတ်တယ်စဉ်းစားမယ်အပိုင်းဖြစ်သွားတာပေါ့ဆိုတော့ကကျမတို့တင်ကြရှိရလဲတင်ပြီးပြီးသွားပြီသူ့တို့ပြုပြင်မှုအတွက်လည်းအခွင့်အလမ်းတွေအများကြီးပေးခဲ့ပြီးသွားပြီဒါတော့မှသူ့နေကမ်းလောက်မရှိဘူးဆိုရင်နံပါတ်1ကျမတို့စဉ်းစားမှာသူကကျမတို့လိုအပ်နေတဲ့နေရာမှာတကယ် job fit ဖြစ်ရလားပေါ့အဲ့တော့ကျမတို့လိုချင်နေတဲ့ဝန်ထမ်းအနေနဲ့သူနဲ့တာအောင်ကောချက်မဖြစ်နိုင်တဲ့ဖြစ်နိုင်တယ်နောက်တစ်ခုကလည်းတချို့တွေရဲ့ attitude ပိုင်းဆိုင်ရာအရာလိုချက်တွေအများကြီးဖြစ်နေရမျိုးရှိတတ်ပါတယ်ဒါဆိုရင်ကျမတို့ကသူနဲ့လက်တွဲဖြုတ်တင်ပြီလားဒါမို့လေသူ့ကိုဘယ်လောက်ထိကျမတို့ဆက်ပြီးစောင့်ကြည့်နေဦးမှာလဲဆိုတဲ့ဟာတွေကိုတခြားဆွေးနွေးဖို့လိုအပ်ပါတယ်တခြားတိုင်မှုလိုအပ်ပါတယ်အဓိကတော့ဒီလိုမျိုးလုပ်ငန်းစဉ်တွေလုံဆောင်တဲ့နေရာမှာ HR အနေနဲ့ကတော့ချမှတ်ထားတဲ့ကျမတို့ labor law တွေဒါနဲ့မတွေ့ဖေသွားအောင်ဘယ်လိုမျိုးစဉ်းစားပြီးတော့ညီနေဆောင်ရမလဲဆိုတဲ့ဟာကအရေးကြီးပါတယ်ကျေးဇူးတင်ပါတယ်ရှင်